ထိုင်းမြန်မာနယ်စပ်ဒုက္ခသည်စခန်းတစ်ခုမှာမွေးဖွားကြီးပြင်းလာခဲ့ပြီးဥရောပရဲ့ဖင်လန်နိုင်ငံအလှမယ်ဆင်မြင့်ပေါ်မှာနေရာတစ်ခုရဖို့အချိန်လေးပေးပြီးအများကြီးစ조사အားထုတ်ခဲ့ရတယ်လို့ဖင်လန်နိုင်ငံရဲ့2023အလှမယ်ပြိုင်ပွဲမှာစကားတင်10ဦးစီးရင်ဝင်ခဲ့သူမတ်စမ်းမြာဦးကပြောပါတယ်ဒီပြိုင်ပွဲမှာမြန်မာအရေးကိုဖင်လန်နိုင်ငံသားတွေပိုသိလာအောင်သူကြိုးပမ်းနိုင်ခဲ့တယ်လို့လည်းဆိုပါတယ်ဒုက္ခသည်စခန်းကနေအလှမယ်ဆင်မြင့်ထက်အရောက်တက်လှမ်းလာသူမတ်စမ်းမြာဦးရဲ့အတွေ့အကြုံတချို့ကိုဆက်သွယ်မေးမြန်းပြီးတော့အမျိုးသမီးကဏ္ဍမှာမတ်ခင်ဗျူတွေကတင်ပြထားပါတယ်ခင်ဗျာThere's a path we must choose sometimes. Gotta stand up and fight sometimes. မင်္ဂလာပါအခုလိုမျိုး VOA ရဲ့ဒီအမျိုးသမီးခန္ဓာမှာပါဝင်ပြီးတော့အချိန်ပေးပြီးတော့အခုလိုမေးမြန်းခွင့်ပြုတဲ့အတွက်လည်းကျေးဇူးအများကြီးတင်ပါတယ်။မင်္ဂလာပါအမ။အဲကျွန်မကိုအင်တာဗျူးလုပ်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်လို့ပြောချင်ပါတယ်။ဟုတ်ကဲ့ပါရှင်။အဲမဆမ်းမြဦးကဒါဖင်လန်နိုင်ငံမှာဒီ2023ခုနှစ်အတွက်အလှမယ်ပြိုင်ပွဲမှာပေါ့နော်ဝင်ပြိုင်ရင်းနဲ့စကားတင်စိတ်ဦးစည်ရင်းမှာပါဝင်ခဲ့တဲ့သူတစ်ယောက်ပေါ့နော်။ကိုကဒီနိုင်ငံမှာမွေးဖွားကြီးပြင်းခဲ့တာမဟုတ်ပေမဲ့လို့အခုလိုမျိုးဖင်လန်နိုင်ငံရဲ့အလှမယ်ပြိုင်ပွဲစကားတင်စိတ်ယောက်စည်ရင်းထီပါဝင်ခဲ့တဲ့အတွက်လည်းဒါ congratulations ပါ။ဒါမြန်မာနိုင်ငံအမျိုးသမီးတစ်ယောက်အနေနဲ့ဂုဏ်ယူပါတယ်ရှင်။ Thank you ပါမ။โอเคဆိုတော့ကျွန်တော်တည်တာဘလောက်ကမဆမ်းမြဦးကဒါဖင်လန်ကိုငွေဘဝမှာတော့ရောက်ခဲ့တယ်ဆိုတော့ဒါအချမ်းကြီးတည်တယ်ပေါ့နော်ဆိုတော့အချင်းချုပ်လေးအနေနဲ့ပေါ့နော်ဒီလိုဖင်လန်နိုင်ငံကိုဘယ်လိုရောက်သွားခဲ့တယ်လဲမိသားစုနဲ့ဆိုတာမျိုးလေးကိုအနေအချင်းပေါ့အရင်ဆုံးအချင်းချုပ်ပြောပြပေးပါလားဟုတ်အဲညီမရဲ့မိဘတွေကသူတို့မြန်မာပြည်ကသူတို့မြန်မာနိုင်ငံမှာမွေးတယ်သူတို့ကဟိုစားအဖေကကြားအမေကကြီးသူတို့ကလွယ်ကွာနေကြားပြင်နေကနေထွက်လာတယ်အစ်စ်ကြောက်သူတို့အဲကနေထွက်လာတယ် and သူတို့ထိုင်းမြန်မာနဲ့စမှာအဲ့မှာအခြေချခဲ့ရယ်ပြီးတော့မှကျမအဲ့မှာမွေးခဲ့တယ်အသက်17နှစ်ထစ်ကရီနီဒုက္ခသည်စခါမှာနေခဲ့တယ်ကျမရဲ့အသက်17နှစ်ရှိတဲ့အချိန်မှာကျမတို့ UN ကနေတစ်စစ်ဖင်လာကိုရောက်လာခွင့်ရခဲ့တယ်ဆိုတော့အသက်17နှစ်ကနေပြီးတော့ဖင်လန်နိုင်ငံမှာနေပြီးတော့မှအဲ့ဒီမှာပဲကြီးပြင်းခဲ့တာပေါ့နော်ဆိုတော့အခုလို့ဒီအလှမယ်ဆင်မြင့်ဆိုတာလူတွေရှေ့ကိုထွက်ပြီးတော့မှဒီအများရှေ့မှာဟိုလောက်ရတဲ့အလုပ်မျိုးပေါ့နော်ဆိုတော့ဒုက္ခသည်စခန်းမှာမွေးလာတဲ့ဆိုပေမဲ့လည်းကိုကဒီလိုနေရာတစ်ခုရောက်အောင်ဘယ်လိုအားစိုက်ကြိုးပမ်းခဲ့ရလဲ Yeah ပြောရလို့ရှိဒီကျွန်မဒီချိန်နေတိရောက်ရမလွယ်ခဲ့ဘူးလေ it was ကျမတက်မလွယ်ခဲ့ဘူးဘာဖြစ်လို့ဆိုတော့ကျမဟိုစားသူများနဲ့နိုင်ရှည်လို့ရှိကျမဒုက္ခတွေမှာနေခဲ့ဒုက္ခတွေမှာကြီးပြစ်လာခဲ့တယ်ဆိုကျမငငယ်ကလေးကရခဲ့တဲ့အဲ့လိုမျိုးအခြေခအရာတွေပေါ့အဲ့လိုမျိုးမရှိခဲ့ဘူးပေါ့ so ဒီမှာရောက်တော့ကိုအရာလစ်လာတည်ယူခဲ့ရတယ်အစကနေကိုကသူများစီကနေတွားပြီးတော့မှတည်ယူခဲ့ရတယ် and နိနဲ့ချီပြီးတော့မှအဲ့လိုမျိုးအလုပ်လုပ်ခဲ့ရတာပေါ့အဲ့လိုမျိုး mental စိတ်ပိုက်ဆိုင်ရာတက်အဲ့လိုမျိုးအလုပ်လုပ်ခဲ့ရတာပေါ့တိချင်တက်ချင်တယ်အဲ့ဒါကိုအဲ့လိုမျိုးပို့ပြီးကောင်းလာအဲ့လိုမျိုးဟိုစားစိတ်ရှိရလဲဆိုစူးစမ်းခြင်းစိတ်ရှိတာပေါ့ကျိုးဟုတ်တယ်အဲ့ဒါဖြစ်ဖြစ်နဲ့အစတော့ကိုက zero ကနေတက်လာရဲဆိုတော့ you have to be patient with yourself ကိုအဲ့လိုမျိုး patient ရှိရမှာပေါ့ကိုကအဲ့လိုမျိုးပြုတ်ကနေမတက်နိုင်ဘူးလေအချိန်ယူပြီးတော့မှကိုလစ်လာကိုအဲ့လိုမျိုးဟိုစား build up လုပ်ရတယ်ဒါပေမဲ့လုံနေတဲ့အချိန်မှာတခြားကိုဘေးမှာရှိရလူရဲ့အာပီမူပတ်ပမှုလည်းလိုအပ်တယ်လေ so it's very ပြောရလို့ရှိညီမရာကန်ကောင်းတယ်ဘာဖြစ်လို့ချင်းညီမရဲ့ပါဝန်ချင်မှာညီမပပူပိကဲလို့ support လုပ်ပေးရလို့အဲ့လိုမျိုး mentor ရှိခဲ့တာလေအဲ့တော့ကံကောင်းတာလည်းရှိတယ်ဒါပေမဲ့ကိုယ့်ဘက်ကလည်းဆောဆောကမဆက်မြောက်ပြပြသွားသလိုဆိုရင်ကိုကသူများတွေနဲ့ကြီးပြင်းခဲ့တဲ့ပုံစံမတူညီတဲ့အခါကျတော့သူများတွေချက်ပို့ပြီးတော့အားစိုက်ကြိုးစားရတာပေါ့နော်ဟုတ်တယ် yeah ပို့ပြီးတော့အချိန်ပေးရတယ်ကိုကဟိုစားကိုအတွက်မဲ့ကိုမစင်းစားပဲနဲ့ okay ကျမit's အရာရေးကြီးတယ်ကိုဘာဖြစ်လို့ဒီအရာလောက်ချီရလဲအဲ့လိုမျိုးဟိုစား
စဉ်းစားရမှာပေါ့ကျမဆိုလို့ရှိရင် okay ကျမတက်ပဲမဟုတ်ဘဲနဲ့ကျမမိသားစုလို့ဆိုကျမလူမျိုးတွေအတွက်အဲ့လိုမျိုးအခွင့်အရေးမရတဲ့လူတွေအတွက်ကိုကကစျ조မ사ပေချါ့င်တယ်ဆိုအားငယ်နေတဲ့အချိန်တွေမှာအဲ့လိုမျိုးအရှုံးပေးချင်တဲ့အချိန်တွေမှာဆိုလို့ရှိရင်အဲ့လိုမျိုးပျက်စီးလာလေဘာဖြစ်လို့ကျမဒီအရာကိုလုပ်နေရလဲဆိုလို့ရှိရင် it's ကိုအဲ့လိုမျိုးကိုကိုအားပေးကိရုကတာပေါ့နော်ရဟုတ်တယ်ဒါကိုဆစွားပြောသလိုမျိုးကိုကဟိုလုတ်မယ်ဆိုရဲခိုင်မာချမ်းနဲ့လုတ်တယ်ဒါပေမဲ့တခါတလေမှာစိတ်သက်သာတာမျိုးတယ်မလားလန်တော့မှာဖြစ်ပါမလားဆိုပြီးတော့အားယုတ်သွားတာမျိုးအဲ့လိုခံစားခဲ့ရတာမျိုးရောကြုံခဲ့ရဘူးလား yes တုတ်ခဲ့ရတာပေါ့တလျှောက်လို့ကျမရှောက်ထားတဲ့ internet မှာကျမတို့ကရှောက်ထားရတာလေ so application အဲ့ဒါရှောက်ရတယ် so ဧကရေက day 1ကရေကပါဝေကရေကအဲ့လိုမျိုးစိတ်ကြောက်ရွံ့မှုတွေအဲ့လိုမျိုး insecurity တွေကိုကိုကိုအဲ့လိုမျိုးယုံကြည်မှုမရှိတာအားငယ်ကစကရေကရှိခဲ့တယ်လေပြိုင်ပွဲဝေတဲ့ချိန်မှာလည်းရှိရဒါပေမဲ့အရှုံးမပေးဘဲနဲ့စိတ်မလျှော့ခဲ့ဘူးလေအရှုံးမပေးခဲ့ဘူးပေါ့ even though ကြောက်ခဲ့ပေမဲ့အရာကြောက်ခဲ့ပေမဲ့ပြိုင်ပွဲတွေမှာဆိုဘယ်လောက်ကြောက်ခဲ့လဲဆိုလို့ရှိငိုတယ်လေအဲ့မှာလေဘာဖြစ်လို့ဆိုညီမအရာကြောက်ခဲ့ရလဲအဲ့လိုမျိုးဟိုစားemotion တွေ I experience a lot of strong emotion ဘုမာcasting day မှာကျမတို့ဟိုစားအမျိုးသမီးအယောက်60ကိုသူတို့ခေါ်လာတာလေinterview လာလုပ်ဖို့သူတို့က60ကိုခေါ်လာတယ် and ကျမအဲ့မှာhelsinki finland ရဲ့မြို့တော်မှာရောက်တဲ့အချိန်မှာပေါ့အဲ့ဒီ casting လုပ်တဲ့နေရာရောက်သွားတဲ့အချိန်မှာကျမအိမ်ပြလဲ့သွားပြန်ချင်တာလေဘာဖြစ်လို့ဆိုအဲ့မှာရောက်တဲ့အမျိုးသမီးတွေကျမသူတို့ကြည့်ပြီးတော့မှကျမအရာဟိုစားစိတ်ဓာတ်ကျပြီးတော့အားငယ်တာပဲကျမကိုကျမသူတို့နဲ့ compare လုပ်တာလေသူတို့က confidence အပြည့်နဲ့သူတို့ကြည့်လို့ရှိရောအော်အဲ့နဲ့ကျမကိုကြည့်ပြီးတော့မှအရာအားငယ်လာတော့အော်ကျမဒုက္ခတယ်ကျမစီမှာဘာမှပေးစရာမရှိဘူးပေါ့အဲ့လိုမျိုးခံစားလာတယ်လေစိတ်ထဲဝေလာတာလေအဲ့လိုမျိုးအသွေးခေါ်ပြီးပေါ့အော်ကျမဘာမှမဟုတ်ဘူးသူတို့နဲ့ live ရှင်လို့ရှိကျမစီမှာဘာမှမရှိဘူးဘာမှပေးစရာလည်းမရှိဘူးအဲ့လိုမျိုးခံစားပြီးတော့မှအိမ်ပြလက်ချေရအရှုံးအဲ့ချိန်မှာလည်းအရှုံးပေးချေရပေါ့ညီမကျမရဲ့ညီမလေးကိုလည်းစာရေးလာတယ်ကျမဒီနေရာနဲ့မထိုက်တာပေါ့ဒီနေရာမှာမရှိသေးဘူးအဲ့လိုမျိုးတွေလည်းစိတ်ထဲမှာအငဲရာပေါ့ခနံော်စားအရငအဲသအာငရာဲပေါ့ဟုတ်တယ် yeah any and then ကျမ interview လုပ်လိုက်တယ် even though အငဲပေမဲ့ okay ကျမဒီမှာရောက်နေပြီပြီးတဲ့ ठी တော့လုပ်လိုက်မှာပေါ့ and then ကို diary ရှင်မှာတွားလိုက်တယ်တွားပြီး interview လုပ်လိုက်တယ် and then သူတို့ကကျမတို့အကုန်လုံး interview လုပ်တယ်လေအကုန်လုံး interview လုပ်တယ် and အဲ့ကနေအ6အယောက်60ကနေအယောက်90ကို semi final သူတို့အဲ့လိုမျိုးရွေးมาပေါ့ and then ဒါ4ယောက်စီမှာ gold the ticket ရှိရလေ so gold the ticket is like အမတိလာမသိဘူး gold the ticket အဲ့လိုမျိုးပေးလိုက်လို့ရှိကိုကအဲ့လိုမျိုးကို direct semi ဒါရိ final ုက်ရောကက်သိွုားတယ်တချို့Yeah, ဈာ yeah. းထဲမှာမဖြစ်ရတော့ဘူးကိုယ်တိုင် yeah ticket ပေးလိုက်ပြီ and ဆိုရင် the ဒိုင်လူကြီးတွေနဲ့လဲသူတို့ကစကားပြောစရာဆွေးနွေးစရာမလိုတော့ဘူးကိုတိုက်တဲ့ကိုသဘောကျဆုံးလူကိုပေးလိုက်လို့ရှိသူကအဲ့လိုမျိုးနေ semi final မှာနေရာရသွားတာလေ so ကျမအဲ့ဒီ gold the ticket ကိုရခဲ့ရလေကျမ I was one of them အဲ့ဒီ gold the ticket ရခဲ့လို့ကျမလည်းအရာအောင်ပြည့်တယ်လေကျမ Meyer or and a cool guy boy we got a new to me samya oh it's not the same woman anymore a cool so jina ya ye la de and ko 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 le a ya confident po shi la de lo khan sa ya da po yoji mu po shi la de yeah yoji ma lou nai ma la po yeah so lo blue ba phit phit le no ko wa a lo a nge pi ro ho shat de chaot de so bi me le de ka dan cha ro take song say ya sa yin de ma law ma pa twa de so ra la ကိုကိုကိုအများကြီးယုံကြည်မှုတွေအားတက်သွားစေတာပေါ့ဟုတ်တယ်ဟုတ်တယ်ပြီးတော့မှကျမကိုလည်းအဲ့လိုမျိုးအခွင့်အရေးဒီအခွင့်အရေးကိုကျမကိုပေးလိုက်တဲ့လူတွေကိုလည်းကျမရကျေးဇူးတင်တာလေသူကျမဟိုစားကျမစီမှာရှိတဲ့ potential သူတို့မြင်ခဲ့တယ်သူတို့ကျမကိုအဲ့လိုမျိုးအားပေးပြီးတော့မှကျမကိုအဲ့လိုမျိုးအခွင့်အရေးပေးချေခဲ့တာလေအဲ့ဒီအကြောင်းလည်းကျမအားဟိုစားကျေးဇူးတင်တာပေါ့သူတို့
ဒီမှာကိုယ်တိုင်မမြင်ခဲ့ဘူးလေအဲ့ဒီကိုယ်စီမှာရှိရခွန်အားကိုယ်စီမှာရှိရ potential ကိုကိုယ်တိုင်မမြင်ခဲ့ဘူးဒါပေမဲ့တခြားလူတွေမြင်ခဲ့တယ်အဲ့သူတို့ကအဲ့လိုမျိုးကျွန်မကိုခွင့်ဒီခွင့်ရပေးခဲ့တာလေဆိုအရာဟိုစတာတန်ဖို့ရှိရ experience တစ်ခုပဲကျွန်မပြောကျွန်မအတွက်ပေါ့မက်ခင်ဗျူတွေဆက်သွယ်မေးမြန်းတင်ပြခဲ့တာပါခင်ဗျာအလမဲ့ပြိုင်ပွဲဝင်ခဲ့တဲ့မတ်ဆန်းမြဦးရဲ့ရည်ရွယ်ချက်နဲ့ခံယူချက်တွေအကြောင်းရှေ့သတင်းပတ်မှာဆက်ပြီးတော့နားဆင်ရပါမယ်